အားလုံးပဲမင်္ဂလာပါခလစ်တော့ open lecture series ကနေပြန်လည်ကြိုဆိုပါရစေဆရာနာမည်ကတော့ဆရာသိမ်းထိုက်ပါဆရာပေးနေတဲ့ Python function မှာပြီးခဲ့တဲ့ဘက်က while loop ကိုကြည့်ခဲ့တယ်နောက် while loop နဲ့ break while loop မှာ break ကိုသုံးပြီးတော့ execution ကိုဘယ်လိုရမလဲဆိုတာကိုဒီ while loop ကို for loop နဲ့ example တချို့နဲ့ကြည့်ခဲ့တော့ဒီနေ့ကတော့ဆရာကဓာတ်ထဲမှာ break အနေနဲ့ sorry ဖြတ်ပြီးတော့ကြတော့copy list တွေကို Python မှာ copy လုပ်တဲ့အချိန်မှာဟောပါဘယ်လိုမျိုး copy လုပ်လို့ရတယ်လဲဘာတွေကိုဒီချရမလဲဆိုတာကိုဒီနေ့အားလုံးနဲ့အချက်ပြမှာဖြစ်တယ်အဲတော့ဒါလေးကိုတန်းပြီးတော့Python မှာအခုဒီဆရာရဲ့ဗီဒီယိုမှာပြထားတဲ့အတိုင်းပဲ copy ကိုနည်းလမ်းတစ်ခုနဲ့ကူလို့ရတယ်အဲ့မှာဆရာတို့ list တစ်ခုဆိုပါဆို list ကို copy ကူခြင်းရိုးရိုး list.copy ဆိုပြီးတော့ကူလို့ရတယ်အဲ့ဒါဆိုရင်သူက list တစ်ခုကူးလိုက်မယ်ကူးရကြတော့အဲ့ copy ဒီ reference အသစ်ပေါ့ name variable name အသစ်ထဲမှာကူးလိုက်မယ်ဆိုရင် name တစ်ထဲကိုရောက်သွားပြီပြီးရင်သူကဘာလုပ်မလဲဆိုလို့ရှိရင်ဒီငကိုသူ copy လုပ်တဲ့ original list ရဲ့ object တွေကိုသူကကူးထားမယ်ပေါ့ဒီနေရာမှာပြန်ပြီးတော့ကူးသွားမယ်ဟုတ်နော်အဲဒါကြောင့်မလို့သူကဒီမူရင်း list နဲ့အခုကူးလိုက်တဲ့ list နဲ့ဒီ different object အနေနဲ့ဘယ်လိုရောက်လာလဲဒါတော့မတူဘူးပေါ့မတူတဲ့အတွက်ဒီကူးလိုက်တဲ့ list မှာလုပ်တဲ့ changes တွေဒီမူရင်း list ကို original ကိုတွားပြီး affect ဖြစ်မှာမဟုတ်ဘူးအဲ့ဒါကိုနောက်တစ်မျိုးက copy module ကိုသုံးပြီးတော့ copy ရော list ဆိုပြီးလည်းသုံးလို့ရတယ်အဲ့ဒါ shell copy ပေါ့ဟုတ်နော်အဲ့ဒါပြီး deep copy ရှိတယ် deep copy ကတော့ copy module ကိုသုံးမှာပဲရမယ်အဲ့မှာ copy တော့ deep copy ရော list ပေါ့ဒါတော့ deep copy လုပ်တဲ့အချိန်မှာသူကတော့စောစောကလို့ different object တွေလည်းကူးတဲ့အပြင်အဲ့ဒါကိုမှဘယ်လိုမျိုးပြန်ပြီးတော့ဟိုပါပေါ့ဒီobject ကိုဘယ်လောက် level အထိသွားပြီးတော့ဒီဘက်က changes တွေဟိုဘက်ကိုမဖြစ်ဘူးလေအဲ့မှာ list copy more copy ကိုပဲ view copy shallow copy နဲ့ deep copy နဲ့ဘာတွေခြားတယ်လဲဆိုတာကိုအခု example လေးနဲ့စမ်းကြည့်လိုက်အောင်ဟုတ်ပြီနော်အဲဆိုအခုဒီမှာ Jupyter notebook ရှိရယ် Jupyter notebook မှာlist တစ်ခုလောက်လိုက်မယ်ဒီမှာပေါ့ list တစ်ခု add လောက်လိုက်မယ်အဲ့မှာand the view list တစ်ခုပေါ့အဲဆိုရင်ဥပမာပေါ့လောဆယ် integer ကိန်းတွေကိုစစ်ကြည့်1 2 5ဟုတ်နော်အဲ့ဒါပြီးတော့အထက်ထဲမှာနောက်ထပ် list ခုရှိနေဦးမယ်ဆိုတော့ဒီမှာ0 -5 8 2ရနော်အဲ့ဆိုတဲ့ list ဒီသူ့ထဲမှာ1 2 5ဆိုတဲ့ integer ရဲ့0 -5 8 2ဆိုတဲ့ list ရဲ့ကိုဘာပြန်လုပ်ထားလဲဆို list ပြန်လုပ်ထားရနော်အဲ့ဆိုရင်စောစောကဆရာတို့ပြောလို့ L ကိုကူးကျင်တယ်ဆိုလို့ရှိရင်ပထမနည်းကကျတော့ဒီတိုင်းတက် L1 is equal to L လို့ကူးလိုက်အဲ့ဆိုရင်じゃဘာဖြစ်မလဲဆိုရင် L နဲ့ L1 ဒီသူတို့ဒီ same object ဖြစ်တယ်ကြာနော်အားကြောင့်မလို့name နာကွဲနေတာသူ same object တစ်ခုရဲ့ကို point လုပ်တယ် point လုပ်တဲ့အတွက် L နဲ့ L1 ကိုသူ့ရဲ့ ID စစ်ကြည့် ID2 ပဲဖြစ်တယ်ဒီမှာတော့ဆရာတို့ ID စစ်မပြတော့ဘူး ID မစစ်ချင်မင်းတို့ boolean မှာတော့သင်ထားခဲ့ဘာနဲ့စစ်လို့ရလဲ L1 is L1 ဒီ L ဖြစ်သလားထုတ်လိုက်လို့ရတယ်အဲဒါဘာတွေ့ရမလဲ L1 ဒီ L ဖြစ်တယ်ဆိုတော့သူတို့ဒီ name နာကွဲတာဟိုဘက်က object ရှိတဲ့ဒီ list ထဲမှာရှိတဲ့ object တွေကိုသွားပြီး point လုပ်တဲ့အချိန်မှာသူကအဲ့ object အားလုံးဒီအတူတူ point ပြန်လုပ်တယ်လို့ပြောအဲ့ object အတူတူကို reference အတူတူပြန်ကူးပြီးတော့ L1 နဲ့မှာထည့်တယ်အဲဒါကြောင့်မို့လို့ဒီ L1 မှာကူးလိုက်တဲ့ copy မှာ changes တွေလုပ်လို့ရှိရင်L မှာလည်းသွားပြီးတော့ချိန်မယ်အဲ့ဒါကိုချက်ကြည့်လိုက်ဟုတ်နော်အဲ့ဒါဒီမှာ L1 0ဆိုတော့L1 0ဆိုဒီမှာ1ရှိရပါဘောလို့ L နဲ့ L1 နဲ့အတူတူကူးထားတာပေါ့အဲဆို L1 ကို0ဒီငကိုတော့က1ပေါ့အဲ့တော့မှအခု -5 လို့ထည့်လိုက်လို့ဆိုတော့အဲဆိုအဲ့မှာ print L1 နဲ့လုပ်လိုက်မယ် print L နဲ့လုပ်လိုက်ဟုတ်ပြီနော်အဲ့မှာဘာတွေ့ရမလဲဆိုတော့ L1 ကို L1 ဒီစောစောက L1 မှာလုပ်တဲ့ changes တိုင်းဒီL မှာပါသွားပြီးတော့ထိရဆိုတာကိုတွေ့ရတယ်ဟုတ်ပြီနော်ဒီကောင် run ကြည့်လိုက်ရင်ဒီမှာ comma မခံခဲ့လို့ဟုတ်နော်အဲ့တော့ဒီအောင် run လိုက်ရင်ဒီမှာကြည့်လိုက်အခုဆိုရင်
L နဲ့ L1 ဒီ same object ဖြစ်တယ်အဲ့တော့ L1 ကို changes လုပ်လိုက်ဆိုတော့ copy မှာ changes လုပ်လိုက်ရင် L1 ကို0မှာ L1 ကို0ဆိုတော့1အဲ့ဒါကို1နေအောင် -5 mute လုပ်လိုက်တယ် changes လုပ်လိုက်တယ် changes လုပ်လိုက်အဲ့လုပ်လိုက်တယ် mute လုပ်လိုက်တယ် changes တွေ L1 မှာပဲဖြစ်သွားတာမဟုတ်ဘဲနဲ့ L ဒီဆရာမ change မဲ့နဲ့ change တယ်ဘာဖြစ်လို့လဲဆိုတော့သူတို့ဒီ same object တွေကို reference အတူတူလုပ်ပြီးညွှန်ထားတယ်အာ list နှစ်ခုဖြစ်တဲ့အတွက်ဒီ equal sign နဲ့ကူးတာတွေအားလုံးဒီဘာဖြစ်လဲဆိုလို့ရှိရင် same object တွေကို reference သွားလုပ်တာဖြစ်တဲ့အတွက် equal sign နဲ့ကူးရင် L1 မှာလုပ်တဲ့ changes တွေက L မှာလည်းသွားပြီးတော့ changes ဖြစ်တယ်အဲ့ဒါကိုဟိုကောင်းကောင်းသဘောပေါက်ဟုတ်ပြီနော်ဒါဆိုရင်စောစောကပြောတဲ့copy mod ကြီးကိုသုံးပြီးလုပ်ကြည့်အောင်ဒါနော်အဲ့တော့ဒီမှာပို့ပြီးမြင်လို့အောင် set တစ်ခုပေါ်လိုက်မယ်ဟုတ်နော်set တစ်ခုကိုအောက်မှာထိုးလိုက်ထိုးပြီးတော့အဲ့ set ထဲမှာဘာလုပ်မလဲဆိုတော့ဒီခါကျတော့ L2 ကိုဘာလုပ်မလဲဆို n.copy n ကို copy method နဲ့ပို့လိုက် copy method ဒီစောစောပြောပြရတယ်မှာပါတယ်ဒါဒီ shallow copy ဖြစ် shallow copy ဖြစ်တဲ့အတွက်ဒီခါ n နဲ့ n2 ဒီ same object ဖြစ်လာဆိုရင်မဖြစ်တော့စစ်ကြည့်လို့ရတယ် print n2 is r အဲ့မှာဘာတွေ့ရလဲ n2 နဲ့ n ဒီ same object မဖြစ်ဘူး false ဆိုရဲက different object မို့လို့သူက false ပြတာပေါ့ဒါဆိုရင် n2 မှာလုပ်တဲ့ changes တွေဒီအဲ့မှာသွားပြီးတော့အထက်မဖြစ်ဘူးရနော် n2 ကိုစောစောအတိုင်းပဲn ကိုဒီထားမယ် n ဒီနောက်ဆုံးဘယ်လောက်ဖြစ်သွားပြီလဲ -5 ဖြစ်သွားတယ်ရနော်ဒါမှမဟုတ်ရင်မရှုပ်ထွေးခြင်းတော့ဘောဟာမပြန်ယူလိုက်ဘူးဒါနော်မရှုပ်ထွေးအောင်ဟုတ်အဲ့ဆို l ကို l2 ကိုဒီ1 2 5ပြီးတော့နောက်ထပ် list တစ်ခုထဲမှာတည်တယ်အဲ့ဒီကကြတော့ l ကို1ကိုပုံမှန်ဆိုပါဘူး sorry l2 ကို1 l2 ကို1ဆိုဘူးလေ2ပေါ့ရနော် copy ကူးထားတဲ့2ကို -3 ထည့်လိုက်မယ်ဆိုတော့ထည့်ပြီးတော့ l ကို l2 ကိုဆရာတို့ print ထုတ်ကြည့်တော့အဲ့ဆိုဒီမှာ l2 ရှိရယ် l ရှိရယ် print ထုတ်လိုက်ရင်ဆရာတို့ဘာတွေ့ရမလဲဆိုလို့ရှိရင်ဒီမှာ l2 မှာဖြစ်တဲ့ changes l2 ကို1ဒီ negotiation ဆို2ကို -3 နဲ့အစားထိုးလိုက်တယ်ကြာတော့အဲ့ -3 နဲ့အစားထိုးလိုက်တယ် mute လုပ်လိုက်တယ်ပေါ့အဲ့ mute လုပ်လိုက်တဲ့ကောင်ဒီ l မှာသွားပြီးအဖက်မဖြစ်ဘူး l ကငကိုအတိုင်း2ပဲဖြစ်တယ်ဒါဘာကြောင့်လဲဆိုရင်ဒီ top copy method နဲ့ကူထားလို့ top copy method တွေ reference variable နဲ့ l2 ဖွင့်လိုက်တယ်ဖွင့်ပြီးတော့ l2 ဒီစောစောက l ထဲမှာရှိ object တိုင်းကိုသူကကူးပြီးတော့ new object အနေနဲ့လုပ်လိုက်ရနော် new list အနေနဲ့လုပ်လိုက်တယ်အားကြောင့်မလို့ dot copy method ဒီ list အသစ် object အသစ်လုပ်တာဟိုကောင်ကကြတော့ဒီ same object တွေကိုပဲလှမ်းပြီးတော့ညွှန်းတဲ့ဆိုတော့ရိုးရိုး equal နဲ့ကူးတာဒီအဲ့လိုမဖြစ်ဘူးရနော်အဲ့တော့ equal နဲ့ကူးရင် copy မှာလုပ်တဲ့ changes တိုင်းဒီဟိုမှာသွားပြီးမူရင်းမှာသွားပြီး reflect ဖြစ်မယ်အဲ့လို reflect မဖြစ်ချင်ဘာနဲ့ကူးလို့ရလဲဆိုတော့ shallow copy နဲ့ကူးလို့ရတယ်ဟုတ်တယ်နော်ဒါပေမဲ့ပြဿနာက shallow copy တွေဘာပြဿနာရှိလဲဆိုတော့ကြည့်အောင် shallow copy ဒီဥမာပေါ့ဒီခါကျတော့ l2 or ဒီ list ကိုခေါ်မယ် list ဒီ l2 မှာဘယ်နေရာမှာရှိလဲ0 index 1 index 2 index 3 index နေရာမှာရှိတယ်အဲ့တော့ l2 or 3ဆိုဒီ list ပေါ့အဲ့ထဲကနေမှာပထမနေရာ0ရဲ့နေရာပေါ့အဲ့ဒါဆိုဘယ်လောက်လဲ0ရနော် l2 or 3ဒီ list ရဲ့နေရာကိုပြောရဲအဲ့ list ထဲကနေမှာပထမနေရာဆို0ပေါ့အဲ့ကောင်ဒီလောလောဆယ်0ရှိရသူ့ကိုဆရာတော့ mute လုပ်ကြည့်မယ်မှာပေါ့100နဲ့ mute လုပ်လိုက်အဲ့ဆို mute လုပ်လိုက်လို့ရှိပြီး mute လုပ်ပြီးတော့စောစောက print l2 နဲ့ l ကိုဆရာတို့ထုတ်ကြည့်ရအဲ့မှာဒီကထုတ်တဲ့အချိန်မှာတွေ့နော်ဘာတွေ့ရလဲဆိုတော့ l2 ကိုလုပ်တဲ့ changes ဒီမှာ l2 မှာဆိုလို့ရှိရင်ဒီနေရာမှာဒီ list ထဲကမှ list ရဲ့တုံညနေရာမှာရှိရဲ့တန်ဖိုးကို0ကိုတော့0ပေါ့တွေ့နော်ဒီမှာကိုတော့0အဲ0နေရာကို100ထည့်လိုက်ဒီမှာကျတော့ dot copy method နဲ့ကူးခဲ့ပြီမဲ့အဲ့ဒီရဲ့ changes ဒီ new လောက်တာဒီ l မှာပါသွားပြီးထိတယ်ရအောင် l မှာသွားပြီး reflect ဖြစ်တယ်သူတို့ဒီ different object ဖြစ်တယ်ဒါပေမဲ့ dot copy method နဲ့ကူးခဲ့တာဒီအပြင်ကတစ်ဆင့် level list ရဲ့ရိုးရိုးပုံမှန် element ကိုသွားပြီး changes လုပ်ရင် l2 မှာ changes လုပ် l မှာသွားပြီး reflect ဖြစ်ဘူးဘာလို့ different object မဟုတ်ဒါပေမဲ့အဲ့တော့မှ dot copy method နဲ့ကူးခဲ့တာဒီ list ထဲကမှ list ဟုတ်နော်အဲ့ list ထဲမှာရှိနေတဲ့ list ရဲ့ element တွေကို change လို့ရှိရင်ဆိုလည်း second level ပေါ့ထဲထဲမှာရှိရဲ့ element ကို change လိုက်ရင်သူက l မှာသွားမူရင်းlist ဖြစ်တဲ့ l မှာသွားပြီးတော့ changes တွေ reflect ဖြစ်တော့ဆိုလည်းတော့ dot copy method ဒီ different object ဖြစ်ပေမဲ့ပထမတစ်ဆင့်မှာပဲ
copy မှာလုပ်တဲ့ new လုပ်တဲ့ changes လုပ်တဲ့ဟာတွေကမူရင်းကို reflect မဖြစ်တာမကြည့်ရဒါပေမဲ့ဒုတိယအဆင့်ဒီမှာ list ထဲကမှဒုတိယ list အတွင်း list internal list မှာလုပ်တဲ့ changes တွေဒီမူရင်းကိုသွားပြီးတော့ထိတယ် reflect ဖြစ်တယ်အဲ့ဒါကိုဘာလို့ပြောလဲဆိုရင် shallow copy လုပ်တယ်လို့ပြောအဲ့လို reflect မဖြစ်ချင် deep copy လုပ်ရအောင်ဒါနော်အဲ့ဆိုအဲ့ deep copy ကိုပြောခင်မှာတကယ်တော့ shallow copy ဒီဘာလုပ်လို့ရလဲဆရာတို့က copy module ကိုပေါ်ထားရင် import copy module ပေါ်ထားပြီးတော့ဘယ်လိုလဲရေးလို့ရသေးလဲဆိုရင် L2 ကိုပဲဒီကောင်လောလောဆယ် command out ထားလိုက်မယ် command out လုပ်ပြီးတော့ L2 ကိုဒီခါကျဘာနဲ့ကူးမလဲဆိုတော့L ကိုဘယ်လိုကူးမလဲဆိုတော့ copy ရော L ဒီစောစောကနဲ့ L.copy နဲ့အတူတူပဲသူလည်း shallow copy ပဲဖြစ်တယ်တွေ့ရနော် results တွေကအတူတူပဲ right အဲ့ဒါဆိုဒီခါဒီတစ်ဝဲတစ်ခုလုံးကို deep copy နဲ့လုပ်ပြီးတော့deep copy ကကြတော့စောစောပြောခဲ့တဲ့အတိုင်းပဲဒီ second level မှာလုပ်တဲ့ changes တွေလို့စောစောကမူရင်းမှာသွားပြီး reflect မဖြစ်ဘူး first level လည်းမဖြစ်ဘူး second level လည်းမဖြစ်ဘူးအဲ့ဒါက deep copy ကိုသုံးရတယ်အကြောင်းရင်းပေါ့အဲ့ဆိုရင် copy module ကူးလိုက်မယ်စောစောကအပေါ်ကနေမရောချင်ဘူးနော် copy module ကူးလိုက်မယ်ပြီးရင် list တစ်ခုလုပ်လိုက်မယ်အဲ့ဒါဒီခါကျတော့ deep copy နဲ့ကူးမယ်အဲ့ဒါ copy.deep copy method ကိုလုပ်မယ် deep copy ကို add အဲ့ဆို add ကို deep copy လုပ်ပြီး L2 ထဲမှာတင်ထားတယ်အဲ့ဒါဆိုရင်သူက second level အထိ different object အနေနဲ့ L2 ထဲမှာပြန်ပြီးတော့ list ဆောက်ပြီးတင်တာဖြစ်တဲ့အတွက် second level changes တွေကလည်းတွားပြီးတော့မူရင်း L ကို reflect ဖြစ်မှာမဟုတ်ထိမှာမဟုတ်အဲဒါဒီမှာစောစောအတိုင်းပဲ first level changes L1 2နေရာကို -3 ထားတယ်အဲဒါတေချာပေါက် deep copy ကမူရင်း L ကိုတွားပြီး reflect ဖြစ်မှာမဟုတ်ဘူးဒီလိုပဲ L2 or 3 or 0အဲဒါ L2 or 3ဒီဘယ်လိုလဲဆိုတော့ဒီ list ပေါ့အဲ list ထဲမှာ0နေတာဒီနေရာပေါ့အဲမှာတွားပြီး100ဆိုပြီးတော့0ကို100နဲ့ mute လုပ်လိုက်တယ်လုပ်လိုက်ရင် L2 လည်း print ထုတ်တယ် L လည်း print ထုတ်တယ်စောစောကပြောတဲ့အတိုင်းပဲ deep copy method တွေကဒီ copy မှာလုပ်တဲ့ changes တွေဒီမူရင်းမှာသွားပြီးတော့ reflect မဖြစ်ဘူးဒါနော်အဲ့လိုမဖြစ်တဲ့အတွက်ဆရာတို့ကမူရင်းတွေငကောအတိုင်းဖြစ်မယ်အဲ့လိုမျိုး second level အထိခုဆိုရင် list ရဲ့ list ပေါ့အဲ့လို level အထိသွားပြီးတော့ copy လုပ်ရင်မူရင်းကို reflect မဖြစ်စေခြင်းမချိစေခြင်းဘာနဲ့ကူးမလဲဆိုရင် deep copy နဲ့ကူးမယ်ဒီမှာဆိုတွေ့ရနော် second level မှာ list ထဲကမှ list ကိုတွားပြီးတော့ L2 မှာ0နေရာကို100နဲ့ new လုပ်တဲ့အချိန်မှာ L နေရာမှာသူကဘာဖြစ်သွားလဲဆိုလို့ဒီလေမူရင်း list မှာတွားပြီးတော့အဲ့ဒီ changes တွေ reflect မဖြစ်ဘူးအဲ့ဒါဒီ deep copy နဲ့ပူထားလို့ပေါ့ဒါနော်အဲ့ဒါဆိုပြန်ပြောရရင်ဒီကောင်တွေကို copy ပွားတဲ့အချိန်မှာအမျိုးမျိုးပွားလို့ရတယ်ပထမဆုံးပွားတာ equal sign နဲ့တွားပြီး identity လုပ်ပြီးပူတာပေါ့အဲ့ဒါကတော့သူတို့ဒီမှာ same object လည်းဖြစ်တယ် L1 is L ဆိုတော့ true ဆိုတော့သူတို့ဒီ same object ပေါ့အားကြောင့်မို့လို့ဆရာတို့ကဘာဖြစ်လဲဆိုရင် L1 မှာ copy မှာလုပ်တဲ့ any changes any level changes တန်းဒီ L မှာတွားပြီးဘာဖြစ်မလဲဆိုရင် T ရနော်အားဒီကိုက copy မှာလုပ်တဲ့ changes ကိုမူရင်းမှာတွားပြီး changes ဖြစ်စေခြင်းဒါကိုလုပ်ပေါ့ copy မှာလုပ်တဲ့ changes ဒီမူရင်းမှာ reflect မဖြစ်စေခြင်း equal နဲ့တော့ခုလုပ်ရအောင်အဲ့ဒါပြီးနောက်တစ်ခုက dot copy list.copy ပဲဖြစ်ဖြစ် copy.copy ရော L ပဲဖြစ်ဖြစ်သူ့ကိုကူးမယ်ဆိုလို့ရှိရင်ဒါကို shallow copy လို့ပြောတယ် shallow copy ကကြတော့ဒီ object ကိုcopy ပွားပြီးတော့ L နဲ့မှာတွားမယ်အဲ့ဒါဒီ first level ပေါ့ဒီဘက်က level new level တွေအထိပဲchanges ကိုမူရင်းကိုတော့မကြည့်ရ second level changes ကလည်းမူရင်းမှာတော့ကြည့်နေတယ်ဒါနော်အဲ့ဒါကို shallow copy လို့ခေါ်တယ်ဒီမှာလည်း shallow copy လုပ်တဲ့အတွက် L2 နဲ့ L ကြည့်လိုက်ရင်တို့ဒီ different object definitely အဲ့ဒါဒီမှာပါရတယ် force ရအဲ့ဒါပြီးတော့ဒီမှာ first level changes သွားလုပ်တယ် L2 or 1ဆိုတော့2ကို minus မြစ်လို့လိုက်တယ်ငကိုရှိနေတဲ့2ကို -3 နဲ့မြစ်လို့လိုက်တယ်အဲ့ဒါဆိုရင်သူကဒီ first level changes ဖြစ်တဲ့အတွက် copy L2 မှာလုပ်တဲ့ changes တွေမူရင်း L မှာတွားပြီးမပေါ်ဘူးအားကြောင့်ဒီမှာ copy L2 က -3 change လို့မူရင်း L မှာအဲ့ -3 changes ကတွားပြီးမထိဘူး reflect မဖြစ်ဘူးအဲ့ပြီးနောက်တစ်ခုကကြတော့ second level changes အားဆိုရင် L တဲကတတိယနေရာမှာဒီ list ရှိရယ်အဲ့တတိယနေရာထဲမှာပထမ element ဆို0ဒီအဲ့0နေရာကို100နဲ့မြစ်လို့တယ်အဲ့လိုမြစ်လို့တဲ့အချိန်မှာcopy L2 ကတော့ of course definitely change ဖြစ်မယ်အဲ့ဒါအပြင်မူရင်း L မှာတွားပြီးတော့အဲ့ changes တွေက reflect ဖြစ်တာကိုတွေ့ရအဲ့ဒါဘာလို့ copy ဒီ shallow copy ပဲဆိုတော့အထက်ထဲဝင်ကူးတာမဟုတ်ဒီပေါ်အထိပဲကူးတာ first level ကြီးပဲရ second level မှာတွားပြီးတော့ changes လုပ်ရင်တော့ shallow copy ဖြစ်နေတဲ့အတွက်တိမ်တဲ့အတွက်မူရင်းကိုတွားပြီးတော့ထိမယ်အဲ့လိုမလုပ်ချင်ရင် copy.deep copy နဲ့ကူးမယ်ဒီခါကျ copy.deep copy နဲ့ကူးလိုက်ရင် any level changes တိုင်းဒီ object မှာတွားပြီးတော့မထိတော့
ရနော်အဲ့တော့ကိုသုံးကျင်တဲ့အသုံးကိုကိုသိပလိစီပေါ့အဲ့ပုံမူတည်ပြီးတော့ကြိုက်တာကိုသုံးတယ်ဒီမှာဆိုလို့ရှိရင်ဆရာတို့ကအဲ့လိုကူးခဲ့တဲ့အတွက်ဒီ first level changes ကိုဒီ second level changes ကိုဒီမူရင်းကိုကြည့်တော့ဒီမှာ first level changes -3 မူရင်း n ကို reflect မဖြစ်ဘူးအဲ့လိုပဲsecond level changes 100ဒီမူရင်းl1 ကို0နေအောင်တောက်ပြီးမြုပ်မလို့ရရနော်အဲ့တော့ကိုဒီဘယ် level နဲ့ကူးကျင်တယ်လဲဆိုတာသိပြီးတော့ equal ကိုသုံးပါလားtop copy ကိုသုံးပါလား deep copy shallow copy ကိုသုံးပါလားဒါမှမဟုတ် deep copy ကိုသုံးပါလားဆိုတာကို programmer သိအောင်လို့သတိထားနိုင်အောင်လို့ဒီ video ကနေဆရာတို့ကဟိုအစင်ထဲမှာဖြတ်ပြီးတော့ထိုးပြတာပေါ့ဟုတ်တယ်နော်အားလုံးအဲ့ဒါဆိုရင်ဆရာတို့ကသုံးတဲ့ကတော့ရှင်းပါတယ်ဗာလဲ equal နဲ့ကူးရင် id လည်းအတူတူပဲဟုတ်နော် same object ဖြစ်တယ် top copy နဲ့တူရင် id different object ဖြစ်တယ်နောက်သူက shallow copy ဖြစ်တယ်အဲ့ပြီးတော့ deep copy လို့ချင်ရင် copy တော့ deep copy မတတ်နဲ့ကိုမယ်အဲ့ဒါဆို any level changes တိုင်းဒီမူရင်းမှာတွားပြီးတော့ reflect ဖြစ်ပြီအဲ့ဒါကတော့ copy နဲ့ပတ်သက်လို့အားလုံးသတိထားနိုင်လောက်အောင်ဒီတစ်ပတ်မှာဟိုဟာ video လေးနဲ့ပြောတာပေါ့ဟုတ်တယ်နော်အဲ့တော့စောစောကအရင် video တွေမှာဆရာတို့ promise လုပ်ထားတဲ့အတိုင်းပဲနောက်တစ်ခါကြာလို့ရှိရင် while loop နဲ့တခြားတစ်ဆင့်တက်ပြီးရလက်တွေ့သုံးတဲ့ပုံစံတွေများများလုပ်ပြီးမယ်ချက်ကြီး GPT နဲ့လည်း programming ကိုဘယ်လိုအကူအညီသုံးပြီးရေးလို့ရတယ်လဲဆိုတာကိုလည်းပြောမယ်နောက်ကျောင်းသားကျောင်းသူတွေနဲ့ဆွေးနွေးခန်းတွေကိုလည်းတတ်နိုင်သမျှ video တွေဆရာတို့သင်ပေးမယ်အားကြောင့်မလို့ဆရာတို့ channel ကို subscribe လုပ်ပါဦးမိတ်ဆွေတငယ်ချင်းများနဲ့လည်းမျှဝေပေးပါဦးကိုပြောစီခြင်းနဲ့ခေါင်းစဉ်ပေါ့မေးခြင်းနဲ့မေးခွန်းရှိရင်အောက်က comment မှာရေးပြီးကြည့်ခဲ့လို့ရတယ်တကယ်လို့ဒီမှာဒီ video တွေပထမဆုံးကြည့်ရလို့ဆိုရင်တော့အခုဒီဘက်မှာပေါ်လာတဲ့ playlist ကိုကြည့်ပြီးတော့ကြတော့တစ်ခုလုံးကိုကြည့်လို့ရတယ်အားလုံးပဲဒီဘက်တော့လောက်ပါပဲ bye bye